မြန်မာစီတီးစင်ဗန်ရဲ့ JCB ဓာတ်ပိတ်ကဆောက်ထားခြင်းဖြင့်စုငွေချက်တိုင်ရရှိနိုင်မယ်အခွင့်အရေးကိုရယူလိုက်ပါ၂၀၂၁ကိုကြိုဆိုတဲ့အနေနဲ့ကန်တုချိန်ပေါင်း22ခုကိုရေးချပြသွားမှာဖြစ်လို့အခုပဲနှိပ်ဆက်ရမြန်မာစီတီးစင်ဗန်တွေမှာ JCB ကက်လျှောက်ထားပြီးစုငွေကန်တုနေ့တက်ကူအစီအစဉ်မှာပါဝင်လိုက်ပါ။ Soundy TV ကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုဆွစီပြီးတော့တင်ဆက်ပေးပါမယ်။ကျွန်မကဂျာမုံးပါ။ ဥသောတက်ဆက်ပေးမယ့်သတင်းကတော့ကတ်ယောက်ကကူဆတ်မှုတွေကြောင်းဆစ်ဒနီကိုဩစတြေးလျကတခြားဒေသတွေနဲ့အဆက်အသွယ်ဖြတ်တောက်တဲ့သတင်းပါကတ်ယောက်ကကူဆတ်မှုတွေပြန်လဲဖြစ်ပွားနေတဲ့နောက်ဆစ်ဒနီကိုဩစတြေးလျနိုင်ငံရဲ့တခြားဒေသတွေနဲ့အဆက်အသွယ်ဖြတ်တောက်ထားလိုက်ပါတယ်နိုင်ငံရဲ့အကြီးဆုံးမြို့မှာ COVID-19 ကူးစက်ခံထားရသူတွေနိုင်စဉ်တိုးပွားတွဲရှိလာတဲ့နောက်တခြားဒေသအသီးသီးကဆစ်ဒနီနဲ့ဆက်သွယ်ကူတက်မှုတွေကို တယီဖျက်တော့ဖို့ဆုံးဖြတ်ခဲ့ကြတာပါ New South Wales ပြည်နယ်အစက်တွေကိုပိတ်ထားလိုက်တာက Christmas Gala ခရီးထွက်ပြီးဆုံတွေ့ကြမယ့်မိသားစုတော်တော်များများရဲ့အစီအစဉ်တွေကိုတားမြစ်ပီးတာဖြစ်သွားစေပါတယ်ဒီဇင်ဘာ27ရက်မှာတော့ Sydney နိုင်ငံတကာလေဆိပ်ကထွက်ခွာမယ့်လေယာဉ်တွေကိုလည်းတားမြစ်ထားလိုက်ပါတယ် Sydney ဟာမြို့ပိုင်ကအပန်းဖြေကမ်းခြေတွေနဲ့ဆက်ဆက်ပြီး COVID-19 ရောဂါကူးစက်ခံထားရသူ 63ဦးထပ်မင်းဲကိုစိစစ်တိပြတွေ့ရှိထားပါရယ်ဒီဇမဘာ20ရက်ကတော့လူပေါင်း30800ကျော်ကိုစိစစ်ရမှာရောဂါဖြစ်ပွားသူ15ဦးထွက်ပေါ်လာတယ်လို့ New South Wales အာဏာပိုင်တွေကပြောပါရယ်ဩစတြေးလျဟာဆစ်ဒနီပြင်ပမှာတော့ကြီရင်ကူဆက်မှုလုံးဝမရှိတော့အောင်ထိမ့်ချုပ်ထားနိုင်ပါရယ်ဆစ်ဒနီမှာလူ100ဦးထပ်ပိုးစုကွေမပေးတယ်လို့လူကြားတဲ့ထွက်ရင်မဖြစ်မနေနှကောင်စီတက်ကြဖို့ညွှန်ကြားထားပါရယ် မြောက်မြောက်ပိုင်းကကန်ဂျီတွေကိုတော့လော့က်ဒေါင်းကျင်ညာချက်ထုတ်ပြီးပြိတ်ပင်ထားကြောင်းသိရပါရယ်ဒုတိယသတင်းကတော့ကာကွယ်ဆေးတိုက်ထွှေ့မှုမှာပါဝင်နေတဲ့ရုရှားသိပ္ပံပညာရှင်တဦးအသက်ခံရတဲ့သတင်းပါ COVID-19 ကာယောဂကာကွယ်ဆေးတိုက်ထွှေ့ရမှာပါဝင်ခဲ့တဲ့ရုရှားသိပ္ပံပညာရှင်တဦးအသက်ခံခဲ့ရကြောင်းသိရပါရယ်အသက်45နှစ်အရွယ်အလက်ဇန္ဒားကာဂက်စကီဟာစိန့်ပီတာစဘတ်မြို့မှာရှိတဲ့သူတိုက်ခန်းကနေ ပြုတ်ကျပြီးပြေးဆုံးခဲ့ပါရယ်ကာကန်စကီးဟာဆက်လေးတက်အမြင့်ကနေပြုတ်ကျခဲ့ချိန်မှာအတွင်းခံဘောင်းဘီကိုသာဝတ်ဆင်ထားပြီးခန္ဓာကိုယ်ပေါ်မှာဓာတ်တံရတစ်ခုရှိနေတယ်လို့ဆိုပါရယ်သူဟာတိုက်ခန်းကနေပြုတ်ကျမလာခင်ရုံရဲ့စံခတ်နဲ့တပ်ပုတ်ထားတဲ့လက္ခဏာတွေတွေ့ရတယ်လို့လည်းရဲတွေကဆိုပါရယ်ပြီးခဲ့တဲ့သတင်းပတ်ကုံကဒီဖြစ်ရပ်ကိုလူသက်မှုနဲ့အမှုဖွင့်ထားပြီးမတင်ကားသူအမျိုးသားတဦးကိုလည်းစစ်ဆေးနေတယ်လို့ဆိုပါရယ်ကာကန်စကီးဟာ ကင်ဆာယောဂဆန်ရန်သူရေသနာလှုပ်ရှ ne, ာ u, းမှ acak, ုတွေကြောင်းလူသိများတဲ့ပုံကိုတစ်ယောက်ပါသူဟာလက်တလုံးမှာတော့ရုရှားရဲ့ Covid-19 ကာကွယ်ဆေးတည်ထွင်မှု project တစ်ခုမှာပါဝင်အလုံလုံနေတယ်လို့ဒေသခံမီဒီယာတွေကဖော်ပြပါရဲကာဂန်စကီတိုက်စုံမှုဟာသူ့ရဲ့အလို့ကိစ္စနဲ့ဆက်စပ်မှုရှိမရှိဆိုတာကိုတော့တိတိကျကျမသိရသေးပါဘူးရုရှားမှာ Covid-19 ကာကွယ်ဆေးအတွက်သူရေသနာပြုစမ်းသပ်မှုတချို့ပြုလုပ်နေပြီး Sputnik V ဆိုတဲ့အမျိုးအစားကိုတော့ ဒီတွင်မှလက်တွေ့ထုံနှံ့မှုတွေစတင်နေပြီဖြစ်ပါတယ်နောက်ထပ်သတင်းအအနေနဲ့အေပရိတ်သတ်တပေါင်းကျော်ကိုကားရဲကမစင်းစေပဲနှုတ်ဆက်အခခံခဲ့တဲ့မလေးရှားမိင်္ဂလာပွဲသတင်းကိုတင်ဆက်ပေးခြင်းပါတယ်မလေးရှားနိုင်ငံကစုံတွဲတွယ်ဟာအေပရိတ်သတ်တပေါင်းထပ်မဲကားနဲ့ဖျက်မောင်းရတဲ့မိင်္ဂလာပွဲအခမ်းအနားတစ်ခုကိုຈင်ပါခဲ့ပါတယ်မလေးရှားမှာ covid-19 ရောဂါကူးစက်မှုတွေမြင့်တက်လာတဲ့အတွက်လူ20ထပ်ပိုမစုဖို့ကန့်သက်ထားပါတယ် ဒါပေမဲ့ဒီဇင်ဘာ20ရက်ကကွာလာလမ်ပူမြိ च च ု့တော်မှာကျင်းပသွားတဲ့မင်္ဂလာပွဲကတော့သက်မှတ်စည်းမျဉ်းတွေကိုတိတိကျကျလိုက်နာရင်းအပရိသတ်တွေအများကြီးတက်ရောက်နိုင်အောင်စီစဉ်ထားခဲ့တာဖြစ်ပါတယ်။မင်္ဂလာပွဲရဲ့သရုပ်သားဟာထင်ရှားတဲ့နိုင်ငံရေးသမားကြီးတဦးလည်းဖြစ်ဝင်ကြီးဟောင်းတဦးလည်းဖြစ်တဲ့တန်ဂိုအတ်နန်ရဲ့သားပါ။ဒါကြောင့်တက်ရောက်ချင်းမြင့်တဲ့အပရိသတ်ကလည်းများပါတယ်။ဒီဇင်ဘာ20မိနစ်ပိုင်းမှာတော့မင်္ဂလာပွဲကိုလာရောက်သူတွေကအခမ်းအနားသက်မှတ်နေရာကို ကားတွေနဲ့တန်းစီပြီးရောက်လာပါတယ်။ကားတွေရဲ့ဗဒင်းပေါက်အမှန်တကားတွေကိုပိတ်ထားရပြီးအပြင်ဘက်ကလည်းသတို့သားသတို့သမီးနဲ့မိသားစုဝင်တွေကနှုတ်ဆက်ကြပါဗယ်။ဂုံပြူစကားပြောကြနှုတ်ဆက်ကြတာပြီးတာနဲ့ကားကောင်မောင်းထွက်သွားယုံပါပဲ။ပုံမှန်မဟုတ်ဘီမဲ့အလုပ်ဖြစ်ခဲ့တဲ့မင်္ဂလာအခမ်းပွဲကိုကားစီးရေတသောင်းလောက်လာရောက်ခဲ့တယ်လို့ဂုံရီပြောရှင်နေတဲ့ Snan က Facebook ပေါ်မှာရှင်းတာထားပါဗယ်။ ပြီးတော့မင်္ဂလာပွဲရဲ့အမှတ်တံဓာတ်ပုံတချို့ကိုလည်းမျှဝေခဲ့ပါသေးတယ်ကာယယောဂကာလမှာနားလည်မှုအပြည့်နဲ့ပူပေါင်းကူညီပေးပြီးကားပေါ်ကလည်းလာရောက်ချီးမြှင့်တဲ့အပရိဒတ်အားလုံးကိုကျေးဇူးတင်ကြောင်းနဲ့အထန်န်ကဆိုပါတယ်မလေးရှားနိုင်ငံဟာအရှိတောင်အာရှမှာယောဂကုဆတ်မှုတွေကိုစိုးရိမ်စရာအခြေအနေမျိုးကြုံတွေ့နေတဲ့နိုင်ငံတခုပါလက်ရှိအချိန်ထိမလေးရှားမှာယောဂကုဆတ်ခံရသူ၉၃၀၀ကျော်ရှိနေပြီး တိတ်ဆုံးတဲ့သူ၄00ကျော်လာတယ်လို့သိရပါတယ်ရှင့်ဆက်ပြီးတော့ဂျပန်ရဲ့ကာကွယ်ရေးအသုံစရဲ့ကိုကိုနှစ်ဆက်တိုက်တုံးပြတ်တဲ့တဲ့တင်တင်းဆက်ပေးချင်ပါရယ်ဂျပန်ဟာစစ်ရေးအသုံစရဲ့ကိုကိုနှစ်ဆက်တိုက်ညှင့်တင်သတ်မှတ်လိုက်ပါရယ်ဝန်ကြီးချုပ်ယိုရှိဟီဒီဆူကာဦးဆောင်တဲ့အစိုးရဟာနိုင်ငံရေးနှိမ့်လိုက်စံချိန်တင်ကာကွယ်ရေးအသုံစရဲ့သတ်မှတ်ချက်ကိုဒီဇင်ဘာ22ရက်မှာအတည်ပြုပေးလိုက်ပါရယ် ဒါကြောင့်ဂျပန်ကာကွယ်ရေးဝန်ကြီးဌာနဟာလာမယ့်ဗန္တာရီနှစ်မှာအထုံးစရိတ်ယန်းငွေ9.34ထရီလီယံတိရရှိတော့မှာဖြစ်ပါတယ်။ဒါဟာအမေရိကန်ဒေါ်လာ58.9ဘီလီယံနဲ့ညီမျှတဲ့ငွေပမာဏပါ။ COVID-19 ကာယကရေကြောင့်စီးပွားရေးထိခိုက်မှုတွေရှိပေမဲ့ပြင်ပချင်းချမှုတွေကြောင့်ကာကွယ်ရေးအထုံးစရိတ်ကိုတော့ရှော့မချတင်ကြောင်းအစိုးရကຫຼွတ်တော့ကိုတိုက်တွန်းခဲ့ပါတယ်။ဒီနှစ်အတွက်သတ်မှတ်ပေးတဲ့ကာကွယ်ရေးအထုံးစရိတ်ဟာ မင်းနဲ့ကာထတက်တတမတရခိုင်တော့မြင့်တက်လာပါတယ်ဂျပန်ဟာဒေတာရင်အင်အားကြီးပြိုင်ဘက်တရုံနဲ့နျူကလီးယားလက်နက်ပိုင်မြောက်ကိုရီးယားတို့ရဲ့ချင်းချောင်းမှုတွေကြောင့်ကာကွယ်ရေးစွမ်းရည်ကိုတံပြန်မြင့်တင်ဖို့ထက်ထဲဝင်ဝင်စူးစားလာခဲ့ပါတယ်စုကောက်မတိုက်ကဲဝင်ကြီးချုပ်ဖြစ်ခဲ့တဲ့ရှင်းစုအဘိလက်ထက်မှာဂျပန်ရဲ့စစ်အင်အားကိုပြန်လည်ချက်တွင်တည်ဆောက်မှုတွေအရှိန်အဟုန်မြင့်လာခဲ့တာပါဂျပန်ရဲ့ကာကွယ်ရေးအတုံဆည်အစ်တမှာဤပညာမြင့်ကိုပြောက်တိုက်လေရင်တွေ ဒုံးဂျီတွေနဲ့ဒုံးဂျီကာကွယ်ရေးစနစ်တွေဝယ်ယူမဲ့အစီအမံတွေထည့်သွင်းရေးဆွဲထားပါတယ်။ဂျပန်စိုးရအဟာလေယာဉ်တင်သင်္ဘောတွေပိုင်ဆိုင်ရေးအပအဝင်နိုင်ငံရဲ့စိတ်အင်အာကိုဖက်ပေါင်းဆောင်ကနေမြင့်တင်သွားဖို့ပြင်ဆင်ထားကြောင်းလည်းသိရပါရဲ့ရှင့်။နောက်ဆုံးတည်ငင်းကတော့ Boeing 737 Max လေယာဉ်တွေရဲ့လုံခြုံပေးကိမှုကိုဥရောပသမဂစစ်စစ်အသိအမှတ်ပြုတဲ့တည်ငင်းကိုတင်ဆက်ပေးမှာပါ။ Boeing ကုမ္ပဏီကထုတ်လုပ်တဲ့ 737 Max အမ e ja ျိုးအစားလေယာဉ်တွေဟာလုံခြုံစိတ်ချမှုအပြည့်ပြန်တမ်းနိုင်တယ်လို့ဥရောပသမဂ္ဂကအတိမတ်ပြတ်လက်ခံပေးလိုက်ပါပြီ။ဥရောပသမဂ္ဂရဲ့အလေကြောင်းလုံခြုံရေးအေဂျင်စီဖြစ်တဲ့ EASA က American ကုမ္ပဏီကြီးကထုတ်လုပ်တဲ့လေယာဉ်တွေဟာဘာပြဿနာမှမရှိဘဲပြန်တမ်းဖို့လုံလောက်တဲ့စံချိန်စံနှုန်းတွေရှိနေကြောင်းထောက်ခံခဲ့ပါရယ်။737 Max တွေဟာ Boeing ရဲ့ရည်မှန်းချက်အကြီးဆုံးထုတ်ကုန်တစ်ခုဖြစ်ခဲ့ပါရယ်။ဒါပေမဲ့အလူပေါင်း 346ဦးတိစုံခဲ့ရတဲ့ပြည်ချမှုနှစ်ခုနဲ့ဆက်နွယ်နေတဲ့နောက်အဲ့ဒီလေရင်တွေအလုံးကိုပြန်တန်းခွေရဆိုင်းပြီး2019ခုနှစ်မတ်လကတည်းကမျိုးပြေမှာပဲအခြေစိုက်ထားစေခဲ့ပါတယ်။ Boeing ဟာလေရင်တွေရဲ့အချုပ်ရင်းချက်ကိုဘတ်ပေါင်းစုံပြန်လည်စစ်ဆေးပြီးတဲ့နောက်ပြည်ချမှုတွေကလေရင်ရဲ့အလိုအလျောက်ဟန့်ချက်ထိန်းကြီးမှုစနစ်တခုနဲ့အဓိကဆက်ဆက်နေကြောင်းဝန်ခံခဲ့ပါတယ်။အခုအခါမှာတော့စင်းလုံးချောအစဉ်ပြန်လည်ပြင်ဆင်မှုတွေပြုလုပ်ထားပြီး American န er ဲ ye, i, ja ko, isi, ့ Brazil တိ ura, upa, ka ka, le, ု max, de go, de ့မ uh e ှ ka, te, ာအဲ ian, ya, ့ဒီလေယ oh, ာဉ်တွ o, boy, ne, ေရဲ့လ e, ု po, ံခြ ua, ုံရေးအာမခံချက်ကိုစစ်ဆေးအတည်ပြုထားပါတယ်။အခုတော့ဥရောပသမကကလည်း737 Max တွေကိုတကြွပြန်အတည်ပြုဖို့ခွင့်ပြုလိုက်တာပါ။ EASA ရဲ့အမှုဆောင်ဒါရိုက်တာ Patrick Guy ကဒီလေယာဉ်တွေရဲ့လုံခြုံရေးစံနှုန်းတွေနဲ့ပတ်သက်လို့စိတ်ထင့်စရာဘာကိစ္စမှမရှိတော့ဘူးလို့ပြောပါတယ်။လေလာသူတွေကတော့ Boeing အနေနဲ့737 Max တွေအပေါ်ခရီးသွားပြည်သူတွေရဲ့အပြည့်အဝယုံကြည်မှု ပြန်လည်ရရှိစေဖို့အတိုးလေးစ조사ရအောင်ပဲလို့ကမန်းထားတာဖြစ်ပါရဲ့ရှင့်ဒီကနေ့အတွက်ဆောင်ရနိုင်ငံတကာသတင်းတွေကိုကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်မြန်မာစီတီးဇင်ဘဏ်ရဲ့ JCB Debit Card ထုတ်ရှားခြင်းဖြင့်စုငွေစက်တိုင်ရရှိနိုင်မယ်အခွင့်အရေးကိုຍ ਾਇ ဥလိုက်ပါ၂၀၂၁ကိုကြိုဆိုတဲ့အနေနဲ့ကန်တိုရှိဘောက်၂၂ခုကိုရေးချဲ့ပေးသွားမှာဖြစ်လို့အခုပဲနှိစက်ရမြန်မာစီတီးဇင်ဘဏ်တွေမှာ JCB Card ထောက်ထားပြီးစုငွေကန်တိုညစ်တကူအစီအစဉ်မှာပါဝင်လိုက်ပါ